မ <music> င <van socks oczywiście> <may> e <asy asa> ်္ဂလာပါရှင်ကျမရောင်နေပါလူငယ်ရနှစ်နှစ်ထောင်တုန်းကသခင်ယေရှုကကားစင်တင်ခံရပြီးရွေးနှုတ်ခြင်းပြုပြီးနောက်ပြန်ကြွလာမယ်လို့ကတိပေးခဲ့တယ်အဲ့ဒီကတည်းကယုံကြည်သူအလုံးဟာကိုရုထန်ချီဆောင်ခံရဖို့ကျမတို့ရဲ့ကေတင်ရှင်ဟာမိုးတိမ်စီပြီး စီလျအမဂုမျော်လိတောင်းတနေခဲ့ကြပါတယ်။ရုံးကြည်သူတွေကအချိန်မရွေးခြီဆောင်ခံရမဲလို့မျော်လိနေကြပြီမြဲ။သူတို့ရှေ့မှာဖြစ်နေတဲ့ကပ်ပေးတွေကိုကြည့်နေကြရတာ ਨੇ တခင်မိုးတိမ်စီးကျလာတာကိုမကြိုဆိုရသေးဘူး။လူပေါင်းများစွာဆိပ်ပြေအားရလာကြတယ်။တခင်ကတကယ်ပြောင်းကျလာပြီးရုံးကြည်သူတယောက်ယောက်များခြီဆောင်ခံရပြီလားလို့တွေးနေမိကြတယ်။ ဒါဝင်မဲ့ဒါဘု து မှမမြင်ဘူးဘူးလေကတ်ဘေးတွေပိုဆိုးလာတာပိုပြင်းထန်လာတဲ့ကတ်ယောဂရီနဲ့ကတ်ဘေးကြောင့်တီကြီကြတာဘူးပဲသူတို့မြင်နေရတာကိုအဲ့ဒီတည်းမှာတင်းအုပ်ဆီယံနဲ့အကြီးအကဲတချို့တောင်ပါတယ်လူတွေကကြောက်ရွံ့နေကြတယ်သခင်ဆွန့်ပြစ်သွားပြီလို့တောင်ခန်းစားမိနေလောက်တယ်ကတ်ဘေးတွေတဲ့အချိန်မရွေးတည်သွားနိုင်တာခန်းစားကြရတယ် ကဘေးလ er ok ူစားလာမှသခင်ကအချီဆောင်မှုပြန်မကြွလာသေးတာဘာလို့လဲလို့တွေးမိရဖြစ်နေကြတယ်။သခင်ယေရှုဟာလူစားတိကံအနာနာတခုရှင်ဘုရားသခင်ဖြစ်ပြန်ကြွလာပြီးတမန်တော်တွေဖော်ပြရင်နောက်ဆုံးသောကာလတရားစီရင်ခြင်းအမှုပြုနေကြအောင်အရှိအယက်မှလျှက်ပြက်ခြင်းကတည့်ဒီခန္ဓာကိုအာအာတည်နေကြတယ်။နနာတခုရှင်ဘုရားသခင်နှုတ်ကပတ်တော်ဖတ်ပြီးဘုရားသခင်တော်ကိုမှတ်မိတဲ့တမန်တော်လိုက်စားသူကသူထံခြေဦးလှည့်ကြတယ် သူတို့ဟာအနန္တတကုရှင်ဘုရားသခင်နှုတ်ကပတ်တော်ကိုနေ့စဉ်စားတော့အပြည့်ပြုထောင်ခိုင်းရပြီးတူးတငယ်ရဲ့မင်္ဂလာစာပွဲကိုတက်ရောက်တယ်။သူတို့တွေဟာတခင်ကိုကြုံဆုံပြီးတဲ့သူတွေဖြစ်ပြီးကပ်ဘေးတွေမတိုင်ခင်မှာဘုရားပလင်ရှိကိုခြိမ်းဆောင်ခိုင်းရပြီးဖြစ်ပါတယ်။ဘာဒ아이ဒမအများစုကဇဝေဇဝါနဲ့တွေးကြတယ်။တခင်ပြန်ကြွလာပြီးသူတို့တွေခြိမ်းဆောင်ခိုင်းရတယ်ဆိုတာအရှိရဲ့မှာလျှက်ပြခြင်းကမှားတာပဲနေမှာ။ သမကြံဆောင်မှာဒီလိုပြောထားတာကိုထိုအခါအသက်ရှင်ကျဉ်ကြံတော့ငါတို့ဒီကောင်းကင်ရှိဖျားသခင်ထံသို့ရောက်စီခြင်းငှာအတူမိုးတိမ်ပေါ်ချီဆောင်ခ ्याय ပီးသခင်ဖျားနှင့်အတူအစီမိကြရလေမီသခင်ပြန်ကြလာပြီဆိုပြီးငါတို့ကဘာလို့ဆောင်းယူမခံရသေးတာလဲ။"တူ့ကလူတွေကိုကောင်းကင်စီချီဆောင်ရမှာမဟုတ်ဘူးလား။အချိန်ရမှလျှော့ပြက်ခြင်းကရုံးကြီးသူတွေကဘာပေါ်မှာရှိနေသေးတော့ချီဆောင်ခ ्याय တယ်ဆိုတာဖြစ်နိုင်မှာမလား"တဲ့ ဒါကသူတို့အတွက်လုံးဝအဓိပ္ပာယ်မရှိဘူး။ဒါဆိုရင်ချီဆောင်ခိုင်းရခြင်းကတကယ်တမ်းဘာလို့ဆူလို့တာလဲ။လူတော်တော်များများကချီဆောင်ခြင်းရဲ့ဆူလို့ရင်းကိုနားမလည်ပဲ။ဒါဟာကောင်းငယ်စီဆောင်ယူခိုင်းရတာကိုဆူလို့တာဖြစ်လို့ကဘာပေါ်မှာရှိနေသူတွေကချီဆောင်မခံရသူတွေလို့တွေးကြတယ်။သူတို့ထင်တာအတော်မှားနေတယ်။တခင်ပြောင်းကြလာပြီးသူတို့ကိုချီဆောင်ဖို့မျှော်လင့်တာကလုံးဝမှတ်ကံပါတယ်။ သခင်ယေရှုက young ဂျီသူတွေသူ့ကိုကြုံဆုံဖို့ပြောခဲ့လို့ပါ။ဒါပေမဲ့ပေါလုကပြောခဲ့တယ်။ကောင်းငင်ရှိသခင်ဖျားထံရောက်ရန်အတူမိုးတယ်မို့ချီဆောင်ခိုင်းရပြီးဒါကမှန်ကန်သလား။သခင်ယေရှုကသူပြန်ကြွလာရင် young ဂျီသူတွေကိုသူနဲ့တွေ့ဖို့လေတဲဆောင်ယူသွားမယ်လို့ပြောခဲ့ဘူးလား။မပြောခဲ့ဘူး။တန်신သောဝိညာဉ်တော်ရဲ့တည့်တေခံချက်ကောရှိလား။မရှိပါဘူး။ ပေါလူကရောတခင်ယေရှုကိုစားဒါဟုပြောနိုင်သလားတခင်ကရောအတိမတ်ပြုတ်ခဲ့လားမပြုတ်ခဲ့ဘူးရှင်ကြည့်သူတွေကိုတခင်ချီဆောင်တဲ့နီးလန်းကိုဖရာကစည်းစင်းတာပါတခင်ယေရှုပြောခဲ့ဒီမှာထိုးအချင်းนายီကိုကခမဲတော်မှတပါအဘယ်သူမျှမတိကောင်းကျင်တမန်များမတိတားတော်လည်းမတိ ပေါလုကလူသားတယောက်ပါတမန်တော်တသက်ပဲသခင်ရဲ့ယုံကြည်သူတွေကိုဘယ်လိုချီဆောင်လဲဆိုတော့ तू ဘယ်လိုသိမလဲပေါလုပြောခဲ့တဲ့အရာက तू ကိုယ်တိုင်ရဲ့စိတ်ကူးပေါ်မှာလုံးဝအခြေခံထားပြီးသခင်ကိုကိုးစားမပြုပါဘူးသခင်ကိုကြိုဆိုဖို့ဒါကိုအခြေခံလို့မရဘူးနောက်ဆုံးသောကာလမှာသခင်ယေရှုပြန်လာပြီးယုံကြည်သူတွေကိုချီဆောင်ဖို့နှုတ်ကပတ်တော်အရာဆုံးဖြတ်ရမယ်ဘာဖြစ်လို့လဲဆိုရင် तू ကရစ်တော်ဖြစ်ပြီးနိုင်ငံတော်ရဲ့သခင်မို့လို့ပဲ သူ့နှုတ်ကပတ်တော်ကသမာတရားဖြစ်ပြီးဩဇာအာဏာရှိတယ်။သခင်နှုတ်ကပတ်တော်အရသာသခင်ကိုကြိုးစုံမှမမားမှာ။သခင်ယေရှုပြောခဲ့တာကိုကြီးကြီးရအောင်။သခင်ယေရှုပြောခဲ့ဒီမှာယေဆစ်သည်အရှိမတ်ပြတ်၍အနောက်တိုင်အောင်ထုံးလင်းတကယ်သူလူသားသည်ကြွလာတော်မူလတံ။ထို့ကြောင့်တင်တို့သည်ပြင်ဆင်လျက်နေကြလော။အကြောင်းမူကားတင်တို့မထင်မှတ်သောအချိန်၌၌ သုသားသည်ကြွလာလေမြီတကောင်ရန်၌ကြည်ပါမင်္ဂလာဆောင်လူလင်ဒီလာပြီခရီးဥจุပြုခြင်းဃထွက်သွားကြကုန်ဟုကြွေးကြော်လင်ကြည့်ရှုလော့ငါသည်တကားရှေ့မှာရပ်၍ခောက်လျက်နေဤအကျဉ်သူသည်ငါဤအတန်ကိုကြား၍တကားကိုဖွင့်အံထိုသူရှေ့ရာတို့ငါဝင်၍သူနှစ်အတူစားတောက်မြီသူသည်လဲငါနှစ်အတူစားတောက်ရလေမြီငါတို့တို့သည်ငါစကားတန်ကိုနားထောင်၍ ငါနောက်တော့လိုက်ကြဤထိုတိုးတို့ကိုငါတိဤဝိညာဉ်တော်သည်အသေးတော်တို့အားအဘဲတို့မဲ့တော်မူသည်ကိုနားရှိတော်သူမြည်သည်ကားကြားပါစီသခင်ပြန်ကြွာလာခြင်းအကြောင်းသူပရောဖက်ပြုချက်တွေမှာလူသားကိုအမြဲထဲ့ပြောတာကိုတွေ့နိုင်တယ်လူသားကြွာလာတော်မူလက်တက်လူသားကြွာလာလိမ့်မည်ငါအတန်ကိုကြား၍တကားဖွေအန့်နှင့်ငါတို့တို့သည်ငါစကားတန်ကိုနားထောင်၍သခင်ကလူသားအဖြစ် လူစားတီနဲ့ပြန်ကြွ व व ားလာတယ်စကားပြောဆိုဖို့ကျမတို့တက္ကအူခောက်ဖို့ကဘာကိုကြွားလာတယ်လို့ဒီအိဓိကဖို့ပြချက်တေကကျမတို့ကိုပြောနေပါတယ်။သခင်အန္တရာကိုကြားပြီးတက္ကအူဖြန့်သူတွေကအခင်ကိုကြိုဆိုပြီးသူ့ရဲ့ဈာပွဲကိုတက်ရောက်တဲ့ပညာရှိတို့သူမီးတွေဖြစ်ပါတယ်။သူတို့တွေဟာသခင်ရှိကိုချီးဆောင်ခံရတယ်။သခင်ယေရှုကလူတွေကို"သူနဲ့တွေ့ဖို့ကောင်းငင်စီဆောင်ယူမဲလို့မပြောခဲ့ဘူး" သူ့ကိုဂျိုးဆိုဖို့သူ့ရှိကိုလာဖို့သူ့ရဲ့စားပွဲကိုတည့်ရောက်ဖို့အတွက်သူ့အတဏ္တော်ကိုနားထောင်မှုပဲပြောခဲ့တာပါ။သခင်ကိုဂျိုးဆိုပြီးသူနဲ့တွေ့ဆုံရဖို့သူ့နှုတ်ကပတ်တော်ကိုလိုက်စားပြီးဖခါအတဏ္တော်ကိုနားထောင်ရမယ်။ဒရူတာလာနေပြီလို့အော်တန်ကြတာနဲ့ကျမတို့သူ့ကိုထွက်တွေ့ရမယ်။ကိုစိတ်ကူနဲ့ကိုကောင်းငေစီဆောင်ယူခံရဖို့မိုက်မဲမဲမဲစောင့်မနေရဘူး။ သခင်တခိအတဏုံမကြရဘဲတခိကိုမကျူးစိုးနိုင်ဘူးတခိကလူသားဖြစ်နေလူသားရဲပြန်လာပြီးကျမတို့ကိုစကားပြောနေတယ်ဒီတော့ကောင်းငွေစီဆောင်ယူခံရဖို့ပဲစောင့်နေရင်ကျမတို့ကတခိနဲ့လမ်းလွဲသွားမှာပဲဒါကြောင့်လူတွေဟာကောင်းငွေမှာတခိနဲ့တွေ့ဖို့ခြိမ်းဆောင်ခံရမှာဆိုတော့လူတွေရဲ့ယုံကြည်မှုကမခိုင်လုံပါဘူး ဒါကဘုရားရဲ့စကားတွေနဲ့ဆန့်ကျင်နေတဲ့လူအယူဆတက်တက်ပါပဲ။ဒါဆိုရင်ခြီဆောင်ခ ्याय ချင်းဆိုတာဘာလဲ။အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကဒါကိုရှင်းပြထားတယ်။အနန္တတကုရှင်ဘုရားသခင်ပြောဒီမှာဆောင်ယူခ ्याय ချင်းဆိုဒီမှာလူတို့စိတ်ကူးမိခဲ့တဲ့နေသောနေရာတခုမှမြင်သောနေရာတခုတို့ဆောင်ယူခ ्याय ချင်းကိုမဆိုလိုဘဲရင်းမှာကြီးမားသောနားလည်မှုလွဲခြင်းတခုဖြစ်သည်။ ဆောင်ယူခ ਾਇ ချင်းဆိုဒီမှာငါဤโจတင်ခွဲခန့်မှတ်သားခြင်းနှင့်ထို့နောက်ရွေးကောက်ခြင်းကိုရှင်ညွမ့်ပေသည်ယင်းသည်ငါโจတင်ခွဲခန့်မှတ်သားပြီးရွေးကောက်ထားသောသူအလုံးကိုရှင်ညွမ့်သည်ဆောင်ယူခ ਾਇ သည်အလုံးမှာတဥ်များဒုမဟုတ်တားများဤအရက်အရာကိုရရှိပြီးသည့်လူများဒုမဟုတ်ဖခင်တစ်ခင်ဤလူမျိုးများဖြစ်သည့်လူများဖြစ်သည်ဤဒီမှာလူတို့ဤအယူအဆများနှင့်တဟဇာတာမဖြစ်စွန်းသောအရာဖြစ်သည် နာဂတ်တွင်ငါဤအိမ်၌ဝေစုတစ်ခုရှိကြမည်သူများသည်ငါဤရှိတွင်ဆောင်ယူခြင်းကိုခံရမည်ဖြစ်တော်သူအလုံးဖြစ်ကြသည်ဤဒီမှာလုံးဝမှန်ကန်သည်ညီသည့်အခါမျှမပြောင်းလဲတဲ့ကဲ့သို့ညည်းပေ၍မရနိုင်ပေရင်းဒီစာတန်အားတံပြန်တိုက်ခိုက်ခြင်းတစ်ခုဖြစ်သည်ငါโจတင်ခွဲခန့်မှတ်သားတော်သူမည်သူမဆိုသည်ငါဤရှိတွင်ဆောင်ယူခြင်းခံရကြမည်ငါတို့သည်ဖျားသိက္ခင်းဤခြေရာများကိုရှာဖွေနေကြသည့်အတွေ့ ဘုရားသခင်၏အလိုဖျားသခင်နှုတ်ကပတ်တော်များနှင့်သူဤမိတ်မွက်ချက်များကိုငါတို့ရှာဖွေအပ်သည်အဘဲကြောင့်ဆိုသောဘုရားသခင်မိတ် जा သည့်အတိတ်တော်နှုတ်ကပတ်တော်များရှိသောမြည်သည့်နေရာ၌မဆိုဘုရားသခင်ဤအတန်ရှိပြီးဘုရားသခင်ဤခြေလမ်းများရှိသောမြည်သည့်နေရာ၌မဆိုလေဘုရားသခင်ဤလှုပ်ဆောင်မှုများရှိသောကြောင့်ဖြစ်သည်ဘုရားသခင်ဤပေါ်ပြချက်ရှိသောနေရာတိုင်း၌ဘုရားသခင်ပေါ်ထွန်းပြီးဘုရားသခင်ပေါ်ထွန်းသောနေရာတိုင်း၌လန်ခိယတမတရားနှင့် အသက်တို့တီရှိသည်ဒီနှုတ်ကပတ်တော်ဖတ်ပြီးနားလေရာပူလယ်သွားတယ်မဟုတ်လားချီဆောင်နေဆိုတာကျမတို့ထင်တယ်လို့နေရံကနေမြရာကိုကဘာကနေကောင်းငင်ကိုဆောင်းယူခံရတာမဟုတ်ဘူးမယေမယာနဲ့တဘာဝလုံးလည်းမဟုတ်ဘူးဖခင်ကစကားပြောပြီးအလုလုဖို့အတွက်ကဘာမီးပေါ်လူသားအဖြစ်လူစာတိခံပြီးကြွာလာတဲ့အခါသူ့မင်းမွေချက်တွေကိုလူတွေချတဲ့အခါ သမတရားနဲ့ဖះအတန်တော်မှန်တတိပြုမိပြီဖះမှုတော်ကိုနာခံလက်ခံရင်ခြိဆောင်ခြင်းဖြစ်ပေါ်တယ်ကျမတို့ကဖះနှုတ်ကပတ်တော်တွေကိုစားတောက်ပြီးသူကိုယ်တိုင်ရဲ့ရေလောင်းပြိုးထောင်ပေးခြင်းနဲ့ကဲ့တင်ခြင်းကိုရရှိတယ်ဒါကဖះရှိမောက်ကိုခြိဆောင်ခ ्याय ခြင်းပါပဲသခင်ယေရှုကသူ့ရဲ့ရွေးနှုတ်ခြင်းအမှုကိုပြုဖို့ကြွလာခြင်းမှာပေတရုယောဟန်နဲ့တခြားတပည့်တော်တွေလိုသူနှုတ်ကပတ်တော်တွေကိုဖះရဲ့အတန်တော်အဖြစ်သိမှတ်ပြုပြီးနောက် သူလက်ခံပြီးသူနောက်လိုက်သူတွေအလုံးကဖုရားရှိမတော်ကိုချီးဆောင်ခြင်းခံရတယ်။အနန္တတကုရှင်ဖုရားသခင်ဟာနောက်ဆုံးသောကာလမှာတမန်တရားတွေပေါ်ပြင်းတရားစီရင်နေတယ်။တမန်တရားကိုချစ်ပြီးဖုရားပေါ်ထုံးအလာကိုစောင့်နေတဲ့ဂိုင်းကနာဆောင်ကလူတွေကအနန္တတကုရှင်ဖုရားသခင်ရဲ့နှုတ်ကပတ်တော်တွေကတမန်တရားမှန်ဖုရားအตันတော်မှန်မြင်ကြပြီးသူရဲ့တရားစီရင်ခြင်းအမှုကိုလက်ခံခဲ့ကြတယ်။ဖုရားနှုတ်ကပတ်တော်ရဲ့နေ့စဉ်စားတော့ပြီး နောက်ဘက်တော်ရရဲ့ရေလောင်းအဖျစ်ခမ်းရပြီးဖះရဲ့တရားစီရင်တတ်စီစီခြင်းကိုကြုံတွေ့ရတယ်။သူတို့တွေကဖះရှိချီဆောင်ခမ်းရပြီးသိုးတငယ်ရဲ့မင်္ဂလာစာပွဲတက်ရတဲ့ပညာရှိတို့သမီးတွေပဲ။ဒါကဗျာဒိတ်ကျမ်းနဲ့ပရောဖက်ပြုချက်ကိုပြည်စုံစေတယ်။ကြီးရှုလောငါသည်တကားရှိမှရက်၍ခောက်လျက်နေ၏အကျင်သူသည်ငါဤအတံကိုကြား၍တကားကိုဖွင့်အံ။ထိုသူရှိရာတို့ငါဝင်၍ သူနဲ့အတူစားတော့မည်သူဒီလေငါနဲ့အတူစားတော့ရလိမ့်မည်အခုချီဆောင်ခ ਾਇ ရင်ဒိပန်မှန်ကိုကျမတို့ရှင်းမိထင်ပါတယ်သခင်နဲ့ကောင်းငယ်မှာတွေ့မယ်ဆိုတဲ့အယူအဆကအခုစဉ်းစားကြည့်တော့လက်တွေ့မဆန်ပဲမိုက်မဲရမကြဘူးလားသခင်ယေရှုကလူသားတိကြွားလာတော်မူတဲ့အကြင်ရင်ပရော့ဖက်ပြုတ်ခဲ့လေသူ့အတန်ကိုနားဆွင့်မှုထခါထခါတတိပေးခဲ့တယ် ဒါဆိုရင်လူတွေကသူ့ကိုကြိုဆိုဖို့ဘာလို့သူစကားတွေထဲလူတွေပြောတာကိုပုံရုံကြတာလဲ။အကောင်းငယ်နိုင်တခင်ရှေးမောက်ရောက်စီချင်းကမိုးတိမ်ပေါ်ချီဆောင်ခံရခြင်းဖြင့်ဆိုတဲ့ဖောပြချက်အမှားကိုဖက်တွေထားတာဘာလို့လဲ။ဒါဘလို့ပြဿနာမျိုးလဲ။ဒါကအကောင်းချီတွေအတွက်စိတ်ထက်တန်လွနေတာကိုမပြဘူးလား။ဒါဟာအကောင်းချီတွေကိုသူတို့မွေးလျော်ရရမဲ့အရက်ဖြစ်တဲ့ကဘေးတွေ ਨੇ ဝေးရ။ ဖယားရဲ့နိုင်ငံတော်တဲ့တံပီဆောင်းယူခံကျင်တာကြောင့်မဟုတ်ဘူးလားဒါကိုစဉ်းစားကြည့်ရအောင်အပြစ်တွေခွင့်လွန်ခံရပေမဲ့အဆက်မပြတ်အပြစ်ပြနေတဲ့သူတွေဟာသခင်ကြွားလာရင်နိုင်ငံတော်တွေကိုချီဆောင်ခံရပါမလားသူတို့မှာနိုင်ငံတော်ရဲ့အကောင်းကြီးတွေကိုခစား권ရှိသလားသခင်ကကျမတို့ကိုအပြစ်ကနေရွေးနှုတ်ခဲ့တာမှန်ပါတယ်ဒါပေမဲ့ကျမတို့ကအပြစ်ပြတတ်တဲ့ကိုယ်တဘာဝရဲ့ထိမ့်ချုံမှုမှာအပြစ်ပြမြေ ဖယောင်းအာခဏိမဲဆိုတာမငင်းနိုင်ပါဘူးအပြစ်ချိနှောင်မှုကနေမလွတ်တလို့တန်신ခြင်းမရသေးဘူးဖယားကတန်신ဖျောက်မှတ်တယ်တန်신ခြင်းမရှိသူသည်ထาวရဘုရားကိုမဖူးရဒီတော့ညစ်ပေပြီးဖောက်ပြန်ပျက်စီးနေသူတွေကနိုင်ငံတော်ဝယ်ဝင်းရောက်နိုင်မလားဒါကလူရဆွဲတွေ့တဲ့လူစိတ်ကူးရင်မှုပဲမဟုတ်လားအနန္တတက္ကိုရှင်ဘုရားသခင်ပြောသည်မှာ နောက်ဆုံးသောကာလအတွင်ယေရှုสิ้นသက်လာမည်ကိုသာသင်သိသည်တို့သောသူမည်သောအတိတ်ကြสิ้นသက်လာမည်ဤရွေးနုတ်ခြင်းခံရပိစဖြစ်ပြီးမပြောင်းလဲသေးသောတို့မဟုတ်ပရောဖက်အချင်းဆုံးလင်ချင်းတို့မရောက်သေးသောသင်တို့ကဲ့သို့အပြစ်သားတအူးအနေဖြင့်သင်သည်ပရောဖက်အိမ်စိတ်နှလုံးနှင့်ညှို့ညွှတ်နိုင်သော်လူဟောင်းတိုင်းရှိနေစေဖြစ်သည့်တင့်အတွက်သင်သည်ယေရှုအချင်းဖြင့်ကယ်တင်ခံရသည်ဆိုသည့်နှင့်ပရောဖက်အိမ်ကယ်တင်ခြင်းကြောင့် တင်ဒီအပြစ်သားအပြစ်ယူဆမခံရဒီမှာမှန်တော်လေ။ဤအရာကတင်ဒီအပြစ်မရှိတကယ်သူမစင်ကြယ်သောသူမဟုတ်ဒီကိုတတ်တည်မပြပင်။တင်ဒီမပြောင်းလဲသေးပါကမိကဲ့သို့တတ်ရှင်းစင်ကြယ်ခြင်းရှိနိုင်မည်နီ။အတွင်း၌တင်ဒီမစင်ကြယ်ခြင်းအတတ်နှင့်ဆိုးရွားရုံးမှခြင်းတို့ဖြင့်ပတ်ချဝိုင်းနေသည့်တိုင်အောင်တင်ဒီယေရှုနှင့်အတူဆင်းသက်လူနေစဲဖြစ်သည့်တင်ထုံမြကံကောင်းတော်။တင်ဒီဖိယားသခင်၌တင်းဤယုံကြည်ခြင်းတွင် အဆင့်တခုခြံလှပ်မိပြီဖြစ်သည်။တင်းသည်ရွှေနုချင်းခายရုံသာရှိသေးတော်လဲမပြောင်းလဲသေးပင်။တင်းအတွက်ဖရဲသခင်ဤစိတ်နှလုံးနှင့်ညွတ်ရံမှဖရဲသခင်သည်တင်းကိုပြောင်းလဲစေခြင်းဖြင့်တန့်စင်းစင်းအမှုကိုကိုတိုင်လုပ်ရပါမည်။တင်းသည်ရွှေနုချင်းသာခายရပါကမုံမြတ်တန့်ရှင်းခြင်းကိုရယူနိုင်စွမ်းရှိမည်မဟုတ်ပင်။ဤနည်းဖြင့်တင်းသည်ပြောင်းလဲခြင်းနှင့်စုံလင်စေခြင်းဤအ धिक အဆင့်ဖြစ်သော လူကိုစီမံခံွယ်သည့်ဖျားသခင်၏အမှုတွင်အဆင့်တစ်ဆင့်ကိုတင်လွတ်သွားခဲ့သည့်အတွက်တင်းသည်ဖျားသခင်၏ကောင်းမြတ်သောကောင်းချီးများကိုဝေမျှရန်အရေးအသွေးပြည့်မီလိမ့်မည်မဟုတ်ပင်ထို့ကြောင့်ရွေးနုတ်ခံရပြီးစွာအပြစ်သားတူဖြစ်သည့်တင်းသည်ဖျားသခင်၏အမွေအဥစ္စာကိုတိုင်းရိုက်အမွေဆက်ခံနိုင်စွမ်းမရှိပင်ယေရှုသည်လူသားအလေတွင်အမှုများစွာလှူဆောင်ခဲ့တော်လေသူသည်လူသားမျိုးနွယ်အားလုံး၏ရွေးနုတ်ခြင်းကိုသာပြစည်းစေခဲ့ပြီး လူသားတို့ဤအပြစ်ဖြေရရစ်ဖြစ်လာခဲ့သည်သူသည်လူသားထံမှသူဤဖောက်ပြန်ပျက်စီးသောစိတ်တဘောဓာအလုံးဖယ်ရှားမပီးခဲ့ဘီစာတန်ဤဆွံ့အမှမှလူသားကိုအပြေဝကဲတင်ခြင်းသည်ယေရှုနေဖြင့်အပြစ်ဖြေရရစ်ဖြစ်လာပြီးလူသားဤအပြစ်များကိုတယ်ဆောင်ရန်လူအပ်တည်တာမကဖျားသခင်နေဖြင့်လူသားထံမှသူဤဆိုးယုတ်စွာဖောက်ပြန်ပျက်စီးသောစိတ်တဘောဓာအာလုံးဝဖယ်ရှားပေးရန် သာ၍ပင်ကြည်မာသောအမှုကိုလှူဆောင်ရန်လှူအပ်ပေသည်ထို့ကြောင့်လူသားသည်သူ၏အပြစ်များမှခွင့်လွှတ်ခံရပြီဖြစ်သည့်ဖြင့်ဖရာသခင်သည်လူသားကိုခិត្តစ်ထဲသို့ဥဆောင်ရန်လူဇာတိကိုပြောင်းလဲခံယူပြီဖြစ်ပြီးပြစ်ဒေဆုံးမခြင်းနှင့်တရားစီရင်ခြင်းအမှုကိုစတင်ပြီဖြစ်သည်ဤအမှုသည်လူသားကိုသာ၍မြင့်မားသည့်လောကတစ်ခုထဲသို့ဆောင်းခြင်းပြီဖြစ်သည် တူ ਈ အုပ်ဆိုးမှုအောက်တွင်ကျိုးနိုနာကန်သူအားလုံးသည်တာရွေမြင်မာသောတမန်တရားကိုမှုွင့်လျော်ပြီးတာရွေကြီးမြတ်သောကောင်းချီးမင်္ဂလာများကိုရရှိရပေမည်။၎င်းတို့သည်အလင်းတွင်အမှန်တကယ်အသက်ရှင်ကြရမည်ဖြစ်ပြီးတမန်တရားလန်ခီးညိအသက်တို့ကိုရရှိကြရလိမ့်မည်။သခင်ယေရှုက၍နှုတ်ခြင်းအမှုကိုပြုခဲ့တယ်။ဒါဟာလူတွေကို၍နှုတ်ပြီးကျမတို့ကိုအပြစ်ကနေခွင့်လွှတ်ဖို့တတ်တတ်ပါပဲ။ ကျမတို့ရဲ့အပြစ်ပြည့်တတ်တဲ့တဘာဝကကြံနေသေးပဲကျမတို့ဟာဖ ياء ကိုဆက်ပုန်ကန်နေပြီးအပြစ်အဝကယ်တင်မခိုင်းရသေးပါဘူးကျမတို့အပြစ်တွေကသခင်ယေရှုခွင့်လွတ်ပေးတာနဲ့မလုံလောက်ပါဘူးသခင်ကိုကြိုဆိုပြီးသခိရှိချီဆောင်ခိုင်းအောင်မေသူရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းကိုလက်ခံမှသာဖ ياء ကိုနာခံကြောက်ရွံ့တဲ့ဘဝနဲ့အပြစ်လွတ်မြောက်ပြီးကယ်တင်ခိုင်းရမယ်ဒါဆိုရင်သူ့နိုင်ငံတော်ရဲ့ဝင်ရောက်နိုင်မည် အနန္တတကုရှင်ဖရာသခင်ကသခင်ယေရှုပြုတဲ့အခြေခံရွံ့နှုတ်ခြင်းမှုကနေတမတရားကိုဖော်ပြပြီးတရားစီရင်ခြင်းပြုရင်နောက်ဆုံးတော့ကာလမှာကြွလာပါတယ်။လူရဲ့အပြစ်ပြုပြီးပေါက်ပြံပစ္စည်းတဲ့စိတ်တဘာဝကိုအပြစ်အဝဖေရှားဖို့ပဲ။ဒီလိုနဲ့အပြစ်နဲ့စာတန်အင်အားစုကနေလွတ်မြောက်ပြီးဖရာရဲ့ကဲတင်နာခိုင်းရဖို့ပါပဲ။အနန္တတကုရှင်ဖရာသခင်ပေါ်ထွန်းခဲ့ပြီးတမတရားတွေဖော်ပြခဲ့တယ်။တန်စင်ခိုင်းရပြီးအပြစ်အဝကဲတင်ခိုင်းရဖို့ပေါက်ပြံပစ္စည်းတဲ့လူတွေ လူအပ်သည်များကိုပြောပြတယ်။ဖခင်စီမံခန့်ွယ်မှုအစီအစဉ်ရဲ့နက်နဲမှုတွေကိုဖော်ပြခဲ့တယ်။ဥပမာလူတွေကိုစီမံရမှာဖခင်ရဲ့ဥတီကျက်စာတန်ကလူသားကိုဖြက်စီးပုံဖခင်ရဲ့အမှုတော်သုံးစင်းကလူသားကိုအပြည့်ဝကယ်တင်ပုံသူရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းရဲ့အသေးပဲလူသားတိခံယူခြင်းဖခင်နာမတော်တွေရဲ့နက်နဲမှုလူအမျိုးသရိုင်းရဲ့ရလက်နဲ့ပန်းနိုင်နိုင်ငံတော်ရဲ့အလှဆူတာမျိုးတွေပေါ့ ဒီနဂဘတ်တော်ကတိတ်ကိုအမြင်ပွင့်စေပြီးလုံးဝလက်ခံယုံကြည်ပွဲရပါနနာတကုရှင်ဖိယသခင်ဟာလူအပြည့်နဲ့ဘုရားကိုခုခံရခြင်းအရင်းညာကိုတရားစီရင်ပေါ်ထုတ်တယ်ဒါဟာကျမတို့ရဲ့သိုးယုတ်တဲ့တဘာဝနဲ့စိတ်တဘောရာဖြစ်ပါတယ်စာတန်ဖြည့်ဆီးခြင်းကိုကျမတို့ဘယ်လောက်ခံထားရကြအောင်တမတရားကိုပေါ်ထုတ်တယ်လို့ဖောက်ပြန်ဖြည့်ဆီးခြင်းကနေလွမြောက်ပြီးအပြည့်အဝကဲတင်ခံရမဲ့လမ်းကိုလည်းပြတယ် ဖခင်ရွေးချယ်ထားသူတွေကသူ့နှုတ်ကပတ်တော်ကိုနေ့စဉ်စားတောက်ပြီးမှုည့်လျော်ကြတယ်။ကျမတို့ဟာသူ့နှုတ်ကပတ်တော်ရဲ့တရားစီရင်ပြည့်တင်ဆုံးမှကိန့်တွယ်ဖြီးရှင်းပြုပြင်ခံရပြီးစားတတ်မှုမျိုးစုံကြုံရတယ်။တမန်တော်များစွာကိုသင်ယူရပြီးကျမတို့ရဲ့ဆိုးရုပ်တဲ့သဘာဝကိုတကယ်သိလာတယ်။ကျမတို့ဟာအမြဲတမ်းဖောက်ပြန်ပျက်စီးခြင်းနဲ့မှအသက်ရှင်နေကြတာဖခင်ဟူပုံကံပြီးယုံရှာစီတာ။နောက်နောက်ရပြီးမပြောင်းလဲရင် ဖရဲရဲ့အပြစ်ဒဏ်ပေးဖယ်ရှားခြင်းကိုမြင်ရလေမယ်။ဖရဲရဲ့ဖျောက်မှတ်ပြီးပုံကံပြမလို့မရနိုင်တဲ့စိတ်တဘောတာကိုကျမတို့ကြုံတွေ့ရပြီးသူ့အပေါ်ကြောက်ရွံ့လာတယ်။ကျမတို့ဖောက်ပြန်ပြက်စီးမှုကဖြည်းဖြည်းချင်းတန်ဆင်ပြောင်းလဲလာတယ်။နောက်ဆုံးမှာအပြစ်ကနေလွတ်မြောက်ပြီးဖရဲအတွက်အောအော်ဝဲတက်တေကိုခံနိုင်ကြရတယ်။ဖရဲဟာကပ်ဘေးတွေမတိုင်ခင်မှာအာမင်သူတစုကိုပြုလုပ်ပြီးနေမှာပြီ။ကပ်ဘေးတွေကလည်း လာနေပြီ။အနန္တတကုတ်ရှင်ဖရာသခင်ကိုငင်းပယ်ပြီးအာခန်သူအလုံးစာတန်နဲ့သက်ဆိုင်သူအလုံးဟာကပ်ဘေးတွေထဲမှာဖြတ်စည်းခံရမယ်။ဖရာရဲ့တရားစီရင်ခြင်းနဲ့တတ်စဉ်ခံရသူတွေကကပ်ဘေးတွေတစ်ချောက်မှာဖရာရဲ့ကြွက်ကာမှုကိုရရှိမယ်။သူ့နိုင်ငံတော်တဲကိုဆောင်ယူခံရပြီးလှပတဲ့ပန်းနိုင်ကိုရရှိမယ်။ဒါဖရာရဲ့နိုင်ငံတော်တဲကိုအမှန်တကယ်ချီဆောင်ခံရတာပါ။ ဖရားရဲ့ကဲ့တင်ခြင်းနဲ့စုံလင်ခြင်းခံရတဲ့အောင်မြင်သူတွေကဖရားနှုတ်ကပတ်တော်ကိုလက်တွေ့လုပ်ပြီးသူ့အလိုတော်အတိုင်းလက်လျှောက်သူတွေပါပဲ။သူတို့တွေကဖရားနိုင်ငံတော်ရဲ့လူတွေပဲ။ဒီလိုနဲ့ခရစ်တော်ရဲ့နိုင်ငံတော်ကကမ္ဘာမြေပေါ်မှာတကယ်ဖြစ်လာတာပဲ။ဒါကသခင်ယေရှုရဲ့ပရောဖက်ပြုချက်ကိုပြည့်စုံစေပါရဲ့။သင်တို့သူတောင်းရမည်မှာကောင်းငွေဘုံ၌ရှိတော်မူသောကျွန်တို့အဖကိုတော်၏နာမတော်အားယုံကြည်လေးမြတ်ခြင်းရှိပါစေသော။ ငါငါတော်တီထောင်ပါစီသောအလိုတော်ဒီကောင်းငိမ်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစီသောတန်신တော်မြှ ᱹ ဒီဟုသောယေရုရှလင်မြို့တည်သည်မိမိခင်မုန်းဖို့တစားစင်သောမင်္ဂလာဆောင်သူတို့သမီးကဲ့သို့ပြင်စင်လျက်ဖရာသခင်အထံတော်ကောင်းငိမ်ဘုံမှဆင်းသက်သည့်ကိုငါမြင်၏ကောင်းငိမ်မှကြီးသောအတန်ကားဖရာသခင်ဤတဲတော်သည်လူတို့တွင်ရှိ၏လူတို့နှင့်အတူချင်းဝတ်တော်မူမည်သူတို့သည်ကိုတော်၏လူဖြစ်ကြလိမ့်မည် ဖျားသခင်ကိုရိုရ်ရိုက်သူတို့နဲ့အတူရှိနေ၍သူတို့ဤဖျားသခင်ဖြစ်တော်မူမည်ဖျားသခင်သည်သူတို့ဤမျက်စိ၌မြင်ရရှိသမျှတို့ကိုတုတ်တော်မူမည်နောက်တဖန်သေးပြီးမှရှိရစိတ်မသာညှိုး돠ခြင်းအော့ဟစ်ခြင်းပင်ပန်းခြင်းလဲရှိရအကြောင်းမူကားရှေ့ဖြစ်ပူးသောအရာတို့သည်၍သွားကြပြီလောကီနိုင်ငံသည်ငါတို့အရှင်ဤနိုင်ငံဖြစ်လီပြီထိုအရှင်ဤခရစ်တော်နိုင်ငံဖြစ်လီပြီ လူဒီလေကဘာအဆက်ဆက်စိုးစံတော်မူမီနနာ ర్గ ိုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်မှာပြောထားသလိုပဲတိမ်ပိုက်ချင်းအမှုပြည့်ပြုံသည်နှင့်တစ်ပြိုင်နက်လူဒီလှပသောကဘာလောကတစ်ခုတည်းသို့ခေါ်ဆောင်ခံရလိမ့်မည်ဟုတ်ပေ၏ဤအတ္တဓာတိကဘာမြေကြီးပေါ်တွင်ရှိနေစေဖြစ်လိမ့်မည်ဖြစ်တော်လဲယင်းနေ့လူသားဤအတ္တဓာတ်နှင့်လုံးဝတူညီမီမဟုတ်ပေယင်းသည်လူသားမျိုးနွယ်တစ်ရက်လုံးတိမ်ပိုက်ခံရပြီးနောက်လူသားမျိုးနွယ်ရှိမည်အတ္တဓာတ်ဖြစ်သည် ရှင်디ကဘာမ well, ြေကြီးပေါ်ရှိလူသားအတွေ့အသစ်စတင်ခြင်းတစ်ခုဖြစ်လိမ့်မည်ဖြစ်ပြီးလူသားမျိုးနွယ်အတွေ့ထို့သောသောအတ္တဓာတ်တစ်ခုရှိရန်မှလူသားမျိုးနွယ်သည်တည်လွင့်ပြီးလှပသောနယ်ပယ်တစ်ခုတည်းသို့ဝင်ရောက်ပြီးဖြစ်သည့်တက်တည်ဖြစ်လိမ့်မည်ရှင်디ကဘာမြေပေါ်တွင်လူနှစ်ဖရဲသခင်ဤဘဝစတင်ခြင်းဖြစ်လိမ့်မည်ထို့သောသောလှပသည့်အတ္တဓာတ်ဤအကြောင်းပြချက်မှလူသည်သက်ရှင်ခံရကသင်းပိုက်ခံရပြီးနောက်တွင် ပန်းစည်းရှင်ရှိမောက်တွင်သူကျိုးနွန်နာကန်ချင်းကြောင့်ဖြစ်ရပြီ။ထို့ကြောင့်တိမ့်ပိုက်ချင်းမှုသည်လူသားမျိုးနွယ်ကနှစ်သက်ဖွယ်ကောင်းသောခရီးပန်းနိုင်သေးသူမဝင်ရောက်မီဖျားသိခင်ဤအမှုဤနောက်ဆုံးအဆင့်ဖြစ်သည်။ထို့သောသောအသက်တာတစ်ခုတွင်ကဘာမီးဘော်ကလူဤအနာဂတ်အသက်တာဖြစ်၏။ကဘာဘော်ကအလှပဆုံးသောအသက်တာဖြစ်၏။လူသားတောင့်တသောအသက်တာမျိုးဖြစ်၏။ကဘာသမိုင်းတွင်လူသားအနေဖြင့် တခြင်းတကားမျှမရရှိဘူးသောအတ္တဓာမျိုးဖြစ်၏ရင်းသည်အနှစ်6000စီမံခန့်ခွဲခြင်းအမှုဤနောက်ဆုံးရလတ်ဖြစ်သည်ရင်းသည်လူသားမျိုးနွယ်အတန်းတားဆုံးသောအရာဖြစ်ပြီးလူသားထံဖျားသခင်ဤဂတိလဲဖြစ်သည်လူသားများကို၎င်းတို့၏မူလရုပ်စင်းဒဏ္ဍာန်အတိုင်းပြန့်ပြစ်စေပြီးသည့်အချိန်နှင့်၎င်းတို့သည်၎င်းတို့၏တက်ဆိုင်ရာတာဝန်များကိုဖြည့်ဆည်းနိုင်ခြင်း၎င်းတို့၏ကိုယ်ပိုင်မှန်ကန်သော เนยามะကိုထိန်ထိန်ပြီးဘုရားသခင်၏အစီအစဉ်များအလုံးကိုကျိုးနော်နာဂန်တိအချိန်တွင်ဘုရားသခင်သည်သူ့ကိုကူးကွယ်သည့်ကဘာမည်ကြီးပေါ်ရှိလူတစုကိုရရှိပြီးဖြစ်လိမ့်မည်ဖြစ်ခါကဘာမည်ကြီးပေါ်ရှိသူ့ကိုကူးကွယ်သောနိုင်ငံတော်တခုကိုလည်းတည်ထောင်ပြီးဖြစ်လိမ့်မည်သူသည်ကဘာမည်ကြီးပေါ်တွင်သာဝရအောင်မြင်ခြင်းကိုရရှိလိမ့်မည်ဖြစ်ပြီးသူ့ကိုစန့်ကျင်သူအလုံးသည်သာဝရကာလပတ်လုံးပျက်စီးကြလိမ့်မည် ဤအသည့်လူသားမျိုးနွယ်အားဖန်ဆင်းရာတွင်သူ၏မူလရည်ရွယ်ချက်ကို నగ ိုးအတိုင်းပြန့်ဖြစ်စေလိမ့်မည်ဖြစ်သည်ရင်းသည့်အရာခတ်သိန်းအားဖန်ဆင်းရာတွင်သူ၏ရည်ရွယ်ချက်ကို నగ ိုးအတိုင်းပြန့်ဖြစ်စေလိမ့်မည်ဖြစ်ပြီးကဘာမကြီးဘော်တွင်အရာခတ်သိန်းအလေနှင့်သူ၏ရန်သူများအလေတွင်သူ၏ဩဇာအာဏာကိုလည်း నగ ိုးအတိုင်းပြန့်ဖြစ်စေလိမ့်မည်ဤသည်တို့မှသူ၏လုံ့ဝအုတ်သူအောင်မြင်ခြင်းတင်ကေတများဖြစ်လိမ့်မည် ထိုချိန်မှစ၍လူသားမျိုးနွယ်သည်ဉာဉ်တချင်းချမ်းသာရဲသို့ဝင်ရောက်လေမည်ဖြစ်ပြီးလမ်းကြောင်းမမ်မိုရီရှိသည့်အတ္တတာတစ်ခုစတင်လေမည်။သူဒီလေသာဝရဉာဉ်တချင်းချမ်းသာရဲသို့လူသားမျိုးနွယ်နှင့်အတူဝင်ရောက်လေမည်ဖြစ်ပြီးသူကိုယ်တိုင်နှင့်လူသားများအတူတကွမျှဝေသည့်သာဝရအတ္တတာတစ်ခုကိုစတင်လေမည်။ကဘာမြေကြီးပေါ်ရှိညဉ့်ညမ်းမှုနှင့်မနာဂန်ချင်းတို့သည်ပြောက်��ွယ်ပြီးဖြစ်လေမည်ဖြစ်သကဲ့သို့ငိုကြွေးမြည်တမ်းခြင်းအလုံးသည်꽾ပြောက်ပြီးဖြစ်လေမည်။ ပြည့်လင်းဤကမ္ဘာလောကတွေကဘုရားသခင်ကိုစန့်ကျင်သည့်အရာရာတိုင်းကိုတီရှိလိမ့်မည်မဟုတ်ပေ။ဘုရားသခင်နှင့်ကဲတင်ချင်းတို့တူဆောင်ချင်းပြီးသည့်လူများသာကြန့်ရှိလိမ့်မည်။သူဤဖန်ဆင်းခြင်းသာကြန့်ရှိလိမ့်မည်။ဒီလောက်ဆိုရင်ချီဆောင်ခါရချင်းရဲ့ဆိုလိုရင်းကိုအပြည့်အဝနားလည်သွားကြပါပြီ။ချီဆောင်ခါရချင်းဆိုတာအဓိကကဘုရားရဲ့အတန်တော်ကိုကြားပြီးသူ့ရဲ့ခြေလမ်းအတိုင်းလိုက်တာ။ နန္ဒာရုပ်ရှင်ဖျားသခင်ထံဥတည်ပြီးနောက်ဆုံးတော့ကာလာတရားစီရင်ခြင်းကိုလက်ခံလာတွေပဲ။ဘာเจ้าဘာသာရေးလောကကကပ်ပြီးမတိုင်ခင်ခြိမ်းချောင်းခြင်းမခံရတာလေ။အဓိကကတမန်တရားကိုမရှာဖွေလို့ပဲ။ဘုရားအတန်တော်ကိုမကြားပဲကိုယ့်ဥစ္စာတွေနဲ့စမ်းပိုက်တွေကိုမလျှော်တမ်းပြောလို့ပဲ။တို့ကလူစကားကိုပဲနားထောင်ပြီးနှုတ်ကပတ်တော်တိုင်းတခင်ကိုမချူဆူကြဘူး။ဒါကြောင့်တို့တို့ဟာကပ်ပြီးတင့်ုံတာပဲ။ လူတွေကတခင်မိုးတိမ်စီပြီးကြွာလာတာကိုစောက်ရကပုံတရာပြောင်းပြီးတခင်နဲ့တွေ့ဖို့ကောင်းငေမောဆောင်ယူခန့်ကျင်ကြတယ်ဒါကြောင့်ကိုကိုကူမပြင်းစင်ပဲဖရဲတန်တော်ကိုမချဖွေပဲမလှုပ်မရက်နဲ့စောင့်နေကြတယ်သူတို့စိတ်အနေလုံးတွေကထုံထိုင်းနေပြီဒီပုံနဲ့တခင်ကိုဘလူจุဆုံနိုင်မလဲသူတို့အန်ကျိတ်ငိုကြွေးရင်းကဗေးတင်ခန့်ကြရတယ် နနာရောရှင်ဖယားသခင်ကတရားစီရင်ခြင်းအမှုပြုတ်နေတာဆယ်စုနှစ်၃ခုရှိပြီ။သူဟာကပ်ဘေးတွေမတိုင်ခင်အောင်မြင်သူအုပ်စုကိုပြုတ်လို့ပြီပြီ။ကပ်ဘေးတွေရလဲလာနေပြီ။ဖယားရဲ့အတန်းတော်ကိုကြားပြီးကပ်ဘေးတွေထဲမှာသခင်ကိုကြိုးစုပ်သူတွေကခြိမ်းခြောက်ခိုင်းရဖို့အခွင့်အရေးရှိသေးတယ်။ဒါဟာကပ်ဘေးတွေကခြိမ်းခြောက်ခိုင်းရခြင်းတိသိခိုင်းရဖို့မြှောက်လင့်ချက်ပဲ။သခင်ကမိုးတိမ်စီပြီးကြွလာမယ်လို့ဇွတ်ပြောပြီး ကို유ဆာနောက်လိုက်သူတွေကကပ်ဘေးတင်ခံရမှာဖြစ်ပြီးကဲတင်ခြင်းမခံရနိုင်ပါဘူး။ကပ်ဘေးတွေပြီးတာနဲ့ဖျားဟာတိုင်းနိုင်ငံအလုံးနဲ့လူမျိုးတိုင်းရှိမှာပွင့်လင်းစွာပေါ်ထွန်းမှာဖြစ်ပြီးဗျာဒိတ်ကျမ်းအခန်းကြီး10အခန်းငယ်9ရဲ့ Prophet ပြည့်ချက်ကိုပြည့်စုံစေမယ်။ကြည်လောမိုးတိမ်နဲ့တကွကြွလာ၍ကိုရောကိုထိုးဖောက်သူတို့နဲ့ရှိသည်မယသူတို့သည်ကိုရောအားရှုတ်မြင်ကြရမည်။ မြေကြီးသားအမျိုးမျိုးသည်ကိုတော့ကြောင်ငိုကြွေးလည်မြေအနန္တတကုရှင်ဖရာသခင်ရဲ့နှုတ်ကပတ်တော်စာမျက်နှာတချို့ ਨੇ ဤဂုံးချိုးရအောင်အနန္တတကုရှင်ဖရာသခင်ပြောသည်မှာငါပြောသည့်အရာကိုညာစွာသောလူတို့သည်ဂရုမစိုက်ဘဲနေကောင်းနေနိုင်သည်သို့သောယေရှုသည်ဖြူသောမိုးတိမ်စည်းကကောင်းကင်ဘုံမှဆင်းသက်လာသည့်ကိုသင်တို့မျက်စိဖြင့်တွေ့သည့်အခါဤသည်မှာ ရှောက်မှတ်ချင်းဤနေမလူတိရှင်ချပေါ်ထွက်လာခြင်းဖြစ်လိမ့်မည်ဟုတန်ရှင်းသူများဟုဆိုသောယေရှုဤနောက်သို့လိုက်သူတိုင်းကိုငါပြောလိုသေး၏။တင့်အွတ်ထိုချိန်တွင်အလွန်စိတ်လှုပ်ရှားပွေကောင်းသည့်အချိန်တစ်ခုဖြစ်ကောင်းဖြစ်နိုင်သည်။ထို့သောယေရှုကောင်းကင်ဘုံမှဆင်းသက်သည့်ကိုသင်မျက်မြင်ကြုံတွေ့ခြင်းသည်အပြည့်ပေးခံရရန်သင်ငရဲသို့ဆင်းသည့်အချိန်လည်းဖြစ်သည်ကို တန်တိတန်ဒီယင်ဒီဖိယသခင်ဤစီမံခံခွဲမှုအစီအစဉ်အစုံးသက်ချင်းဖြစ်လိမ့်မည်ဖြစ်ပြီးဖိယသခင်ကကောင်းသောသူများကိုစုလက်ချီမြင်းကစိုးရုပ်တော်သူများကိုအပြစ်ပေးသည့်အချိန်ဖြစ်လိမ့်မည်အကြောင်းမှာတမန်တရားဤဖော်ပြချက်သာရှိသည့်အချိန်တွင်လူသည်နမိတ်လက္ခဏာများကိုမမြင်မီဖိယသခင်ဤတရားစီရင်ခြင်းအမှုပြီးဆုံးမီဖြစ်လိမ့်မည်ဖြစ်သောကြောင့်ဒီ သမားတရားကိုလက်ခံပြီးနမိတ်လက္ခဏာများကိုမရှာဖွေတကဲ့သို့ထိုတို့ဖြင့်တန့်စင်ခံရပြီးသူများသည်ဖီးယားတခင်ဤပလင်ရှိသောပြန်လာကြပြီးဖြစ်လိမ့်မည်ဖြစ် kah ဖန်ဆင်းရှင်ဤထွေးပိုက်မှုလည်းသောဝင်ရောက်ရပြီးဖြစ်လိမ့်မည်ဖြူသောမိုးတိမ်မစည်းသည့်ယေရှုသည်ယေရှုအရအောင်ဆောင်သောသူဖြစ်သည်ဟုမလျှော်တန်းယုံကြည်ကြသူများသည်သာသာဝရအဖြစ်ထံပေးခြင်းခံရမည်ဖြစ်သည်အဘဲเจ้าသောသော ၎င်းတို့သည်နမိတ်လက္ခဏာများပြသောယေရှု၌သာယုံကြည်ကြပြီးပြင်းထန်သည့်တရားစီရင်မှုကိုကြီးညာကစစ်မှန်သောလန်ခီနှင့်အတက်ကိုထောက်ပြသောယေရှုကိုအတိအမှန်မပြုကြသောကြောင့်ဖြစ်သည်ထို့ကြောင့်ယေရှုသည်ဖြူတော်သောမုန်တိမ်စီကလူပုံအလယ်တွင်ပြန်ကြွားလာချိန်တွင်၎င်းတို့ကို깟ွဲ့ပြေရှင်းသည်သာဖြစ်နိုင်ပေသည်၎င်းတို့သည်ကောင်းမွန်လွန်ဤ မိမိတို့ကိုကိုယုံကြည်စိတ်မြားလုံးသည်မာနထောင်လွှားလွန်ကြလည်သည်ထို့ထို့သောကိုခြင်းတရားပြတ်သူများကိုယေရှုကညီတို့စုလက်ချီးမြှင့်နိုင်မြည်နီးယေရှုဤပြန်ကြွားလာခြင်းသည်တမန်တရားကိုလက်ခံနိုင်ဆွမ်းရှိသူများအွတ်ကြီးမားသည်ကဲတင်ခြင်းတရက်ဖြစ်တော်လဲတမန်တရားကိုလက်ခံနိုင်ဆွမ်းမရှိသူများအွတ်ရင်းမှဖြစ်ထန်စီရင်ခြင်းဤလက္ခဏာတရက်ဖြစ်သည် တင်တို့သည်မိမိတို့ဤကိုယ်ပိုင်းလန်းချောင်းကိုရွေးချယ်သိမ့်ပြီးတန်ရှင်းသောဝိညာဉ်တော်ကိုမပင့်မှားမစော်ကားသိမ့်တကယ်တို့တမာတရားကိုမငင်းပေသိမ့်မည်တင်တို့သည်မတိနာမလဲသူနှင့်မာနထောင်လွှားသူတအူးမဖြစ်သိမ့်မေတန်ရှင်းသောဝိညာဉ်တော်၏လမ်းပြမှုကိုနာခံပြီးတမာတရားကိုတောင်းတကာရှာဖွေသူများဖြစ်သိမ့်ပေသည်ဤနည်းဖြစ်တာတင်တို့သည်အကျိုးရှိလိမ့်မည် နောက်ဆုံးသောကာလဤခရတောတိအသက်ယူဆောင်လာပြီးအတွန့်ရှည်စွာတည်တန်းကသာဝရတ္တိရှိသောတမတရားဤလန်ခီကိုယူဆောင်လာ၏ဤတမတရားသည်လူသားကအသက်ရရှိသည့်လမ်းကြောင်းဖြစ်ပြီးလူသားကဖျားသိခင်ကိုတိမိတခုရီသောလမ်းကြောင်းနှင့်ဖျားသိခင်ဤလက်ခံခြင်းခံရမည်တခုရီသောလမ်းကြောင်းဖြစ်၏နောက်ဆုံးသောကာလဤ ခရစ်တော်ပေးသည့်အသက်ဤလန်ခီကိုသင်မရှာဖွေပါကသင်သည်တမန်ဟိယုတ်သေးယုတ်ရအကျင်းသားပါဖြစ်သည့်အတွက်ယေရှုဤလက်ခံမှုကိုညီသည့်အခါမျှသင်ရရှိမည်မဟုတ်တောင်ငင်နိုင်ငံတော်ဤတကားကိုဝิญယံညီသည့်အခါမျှအ yield ချင်းမီမီမဟုတ်ပေစီမြင်စီကဲ့များចံဟောင်းတရားများဤထိန်ချုပ်မှုခံရပြီးတမန်ဟိချုပ်နှောင်မှုခံရသူများသည် ညီသည့်အခါတွင်မှအတက်ကိုရရှိနိုင်လိမ့်မည်မဟုတ်တကယ်တော့အတက်ဤထာဝရလန်ခီကိုရရှိနိုင်မည်မဟုတ်ပေဤဒီမှာအပေเจ้าဆိုသောဖြူသူတို့အာလုံးသည်ပလင်မစီစဉ်သည့်အတက်ရေဖြစ်မည်အစားနှစ်ပေါင်းထောင်ပေါင်းများစွာတနည်းအရဲတွင်ရှိနေသောနောက်ကျသည့်ရေများဖြစ်ကြသောကြောင့်ဖြစ်ဤအတက်ရေဖြစ်ထောက်ပတ်မှုမခံရသောသူတို့သည်လူသေးကောင်းများ สารံဤကစားစီယာများဖြင့်ငရေဤตาများအဖြစ်ထာဝရရှိနေကြလိမ့်မည်တို့ဖြစ်ပါက၎င်းတို့သည်ဖျားသခင်ကိုညီတို့ရှုမြင်နိုင်မည်နီသင်သည်အတိတ်ကိုဖတ်တည်းရန်သာစူးစားပါကတည်ငြိမ်စွာရင့်နေခြင်းဖြင့်အမှုအရာများကို၎င်းတို့ရှိနေသည့်အတိုင်းထိမ့်သိမ်းရန်သာစူးစားပြီးပူနေမည်ချာနေမည်အခြေအနေကိုပြောင်းလဲရန်နှင့် တမိုင်းကိုစွန်ပြေရန်မကြိုးစားပါကတင်သည်ဖျားသိခင်ကိုအမဲဆန့်ကျင်နေမိမဟုတ်လောဖျားသိခင်အမှုကြီးအစင်များသည့်တလဲလဲတက်နေသောလှိုင်းတဘိုးများနှင့်ညီဟီးနေသောမိုးချင်းတန်ကဲ့သို့ချီးမကျေပြန့်ကတကိုယ်ကြီးတော်လေတင်သည်ပျက်စီးခြင်းကိုမလှုံမရှက်ဆောင်းဆိုင်ရင်းတင်ဤမှိုင်းမဲမှုကိုဖတ်တွယ်ရင်းနှင့်ညီသည့်အရာမျှမလုံဆောင်ဘဲနေရင်းထိုင်နေသည် ဤနိဖြေတိုးတငေအီခြေလန်းနောက်လိုက်သူတအူအဖြစ်တင့်ကိုမြီတို့ယူဆ၍ရနိုင်မည်နီ။တင်ဖက်တွေထားသောဖရာဒခင်သည်အစဉ်အသည့်ဖြစ်ကညီသည့်အခါမြအိုဟောင်းခြင်းမရှိသည့်ဖရာဒခင်အဖြစ်တင်မြီတို့မှန်ကန်ချောင်းပြနိုင်မည်နီ။တင်ဤအဝါယောင်တန်းနေသောစာအုပ်များဤစကလုံးများသည့်တင့်ကိုခေတ္တတရှောက်မြီတို့တည်ဆောင်သွားနိုင်မည်နီ။ ဖျားသခင်အမှု၏အစ်စင်များကိုရှာဖွေရန်ရင်းတို့သည်တင့်ကိုမြည်တို့ဥဆောင်နိုင်မည်နီကြီးလင်း၎င်းတို့သည်တင့်ကိုကောင်းငင်တို့မြည်တို့ခေါ်ဆောင်သွားနိုင်မည်နီတင်းဤလက်ထဲတွင်တင့်ไကွယ်သည်အရာမှာတင့်ကိုယာယီဖြစ်သိမ့်မှုသာပေးနိုင်သည့်ကျန်းဟောင်းတရားများသာဖြစ်သည်အသက်ပေးနိုင်စွမ်းရှိသည့်သမာတရားများမဟုတ်ပေတင်ဖတ်သည့်သမာကျမ်းများမှာ တဲ့ဤနှောက်ကိုသာကြွယ်ဝစေနိုင်ပြီးတင့်ကိုစုံလင်စေခြင်းစီတို့ဥဆောင်လန်းပြပေးနိုင်သောလမ်းချောင်းမြဖြစ်ဖို့မဆိုထားနှင့်လူအပ်တာကိုသိရှိရန်တင့်ကိုကုညီနိုင်သည့်အတွင်းအမြင်နဲ့ဆိုင်သောဇာကားများပင်မဟုတ်ပေအီကွာဟာချက်တီတင့်ကိုပြန်လဲသုံးသက်ရန်အကြောင်းတရားမပေးပါသော်လည်းရှင်းသည်အတွင်းတွင်ပါရှိသည့်နက်နဲမှုများကိုတင့်အားနားလဲစေပါသော်လည်း တင်သည်ဖရဲတခင်ကိုတင့်ပါတာတွေ့ဆုံရန်မိမိကိုယ်ကိုကောင်းငင်ပုံတို့ပို့ဆောင်နိုင်သလားဖရဲတခင်ဤကြွားလာခြင်းမရှိပဲနှင့်တင်သည်ဖရဲတခင်နှင့်မိသားစုပြုလျော်ရွှေမှုကိုဝင့်လျော်ခန်းဆာရန်တင့်ကိုယ်တင်ကောင်းငင်ပုံလည်းတို့ခေါ်ဆောင်သွားနိုင်သလားတင်သည်ယခုစိတ်ကူးရင်နေသေးသလားဒို့ဆိုပါကစိတ်ကူးရင်ခြင်းကိုရက်တက်မည် ယခုမြည်သူအမှုပြုတ်နေသည်ကိုကြည်ရံနောက်ဆုံးသောကာလတွင်လူသားကိုကဲတင်ခြင်းအမှုအားယခုမြည်သူဆောင်ရွက်နေသည်ကိုမြင်ရန်ကြည့်ပို့ငါအံ့ပြူဤတင်ထို့တော့မလောက်ဆောင်ပါကာတမတရားကိုမြည်သည့်အခါတွင်မြှင့်ရရှိနိုင်မဟုတ်တကယ်သို့အသက်ကိုမြည်သည့်အခါတွင်ရရှိနိုင်မဟုတ်ပေဒီနေ့အတွက်တော့ဒီလောက်ပါပဲ ဖရဲရဲ့နောက်ဆုံးသောကာလာပေါ်ထွန်းခြင်းနဲ့အမှုတော်ရဲ့တမန်တော်များအကြောင်းပိုသိချင်ရင်ဒါမှမဟုတ်မေးစရာရှိရင်အောက်မှာမှတ်ချက်ချန်ထားခဲ့ပေးပါ။နောက်မှတွေ့ကြမယ်။